ကျောင်းတဲ့အရွယ်ကလေးတငယ်နဲ့လူငယ်အားလုံးပညာသင်ခွင့်ရရှိဖို့အတွက်ကျောင်းပညာရေးသို့မဟုတ်ကျောင်းပြင်ပပညာရေးတစ်ခုခုမှာအခြေခံပညာရေးကိုသင်ယူခွင့်ရရှိရေးအချက်တွေပါဝင်တဲ့အခြေခံပညာရေးဥပဒေကျမ်းကိုပြည်သူ့လွှတ်တော်ကဒီကနေ့တင်သွင်းခဲ့ပါတယ်။အဆိုပါဥပဒေကျမ်းကိုမတ်လ9ရက်နေ့မှာပြုလုပ်တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာပညာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးဝင်းမော်ထွန်းကတင်သွင်းခဲ့တာဖြစ်ပြီးဥပဒေကျမ်းတင်သွင်းရတဲ့အရွယ်ချက်တွေကိုအခုလိုပြောကြားခဲ့ပါတယ်။ကောင်းနေရတဲ့လက်ငယ်တိုင်းအခြေခံပညာရေးကိုပြီးဆုံးတဲ့ဒီတက်ရောက်စေရမူရပြီးတော့ဒီဘွားစီလာချက်စီသူကြောင့်ပြုနေတာအားလည်းကြံပြီးတန်းတူတို့ကြောင့်ဘုရားတော်ကပေးစားပြီးဒေတာရေးချေကန်တင်ရတဲ့လက်တွေ့ဖြစ်တော့ဒေတာတော်ဒီဘောဘာသာဘောများသိစေတဲ့ပြည့်တဲ့ပြောင်းတော့ဒီပြည့်တဲ့ပြောင်းကျောင်းဆောင်တဲ့ပြည်သူတွေဒီကြောင်လိုက်ပေးမှုဒီကိစ္စမှာပါစေတယ်ဒီပြည်သူတွေဒီကိစ္စကသူကိစ္စရမှာဒေယာဆောင်စေတဲ့တဲ့ပေါ်ရှေလူသားပြည်သားတွေဘာလို့ရှိနေဒီကိစ္စတွေကိုသူကရှင်းနိုင်တယ်ကျူးရဲ့ကဆွေးနွေးကြတယ်ဘောကူကနာကိုခြေကပ်ပြီးဘူဂျန်ယူဆက်ထားတယ်ဒီခြေကပ်ပြည်သားတွေငမ်းပါတယ်ဒီလိုလုပ်တော့တယ်စားတဲ့ဆွေးနွေးအဲ့ဒီဥပဒေကျမ်းနဲ့ပတ်သက်ပြီးဥပဒေကျမ်းကော်မတီရဲ့အစီရင်ခံစာကိုပြည်သူ့လွှတ်တော်ဥပဒေကျမ်းကော်မတီအဖွဲ့ဝင်ဒေါက်တာဝေဖြိုးအောင်ကဖတ်ကြားတင်ပြခဲ့ပါတယ်ပညာရေးဝန်ကြီးဌာနကတင်သွင်းတဲ့အခြေခံပညာရေးဥပဒေကျမ်းနဲ့ပတ်သက်ပြီးဥပဒေကျမ်းကော်မတီရဲ့စစ်စစ်ချက်စီရမှာတော့ကျောင်းနေအရွယ်ကလေးတငယ်နဲ့လူငယ်အားလုံးပညာသင်ခွင့်ရရှိရေးအတွက်မတန်ဆွမ်းသူတွေအပါအဝင်အကြောင်းမျိုးမျိုးကြောင့်ပညာသင်ယူနိုင်ခဲ့ခြင်းမရှိတဲ့သူတွေကိုအခြေခံပညာရေးအဆင့်တိုင်းမှာလူတိုင်းအကျုံးဝင်ပညာရေးအစီအစဉ်အထူးပညာရေးအစီအစဉ်တသက်သာပညာရေးနဲ့ပညာရေးအထူးဝန်ဆောင်မှုအစီအစဉ်များအရကျောင်းပညာရေးသို့မဟုတ်ကျောင်းပြင်ပပညာရေးတစ်ခုခုတွင်အခြေခံပညာရေးကိုသင်ယူနိုင်ခွင့်ရရှိရေးဆိုပြီးဥပဒေကျမ်းကော်မတီရဲ့အစီအစဉ်ချက်ကိုဖော်ပြထားပါတယ်ဒါအပြင်ဥပဒေကျမ်းရဲ့အခန်း3အခြေခံပညာရေးဆိုင်ရာအခြေခံမှုများမှာတိုင်းဒေသကြီးသို့မဟုတ်ပြည်နယ်အစိုးရအဖွဲ့ဝင်အနေနဲ့ပူးပေါင်းပြီးဗဟိုချုပ်ကံမှုလျှော့ချတဲ့အခြေခံပညာရေးစနစ်ကိုကျင့်သုံးရေးဟူ၍ပညာရေးဝန်ကြီးဌာနကအဆိုပြုပြဋ္ဌာန်းထားပြီးဥပဒေကျမ်းကော်မတီကလည်းသဘောတူလက်ခံထားတယ်လို့သိရပါတယ်ဆလဘီဥပဒေကျမ်းရဲ့အခန်းကိုအခြေခံပညာဆရာများအခန်းမှာကောင်းစီဟာအခြေခံပညာကျောင်းတွေမှာတာဝန်ထမ်းဆောင်မဲ့ဆရာများရဲ့အရေးချင်းနဲ့စွမ်းဆောင်ရည်ဆိုင်ရာဆံများကိုပညာရေးအစင်းလိုက်ခွဲခြားသတ်မှတ်ရမယ်လို့သိရပါတယ်။ဒါအပြင်ပညာရေးစီမံခန့်ခွဲသူတွေဟာအခြေခံပညာကျောင်းတွေရဲ့အတွင်းအရေးသွေးအာမခံမှုလုပ်ငန်းတရက်အနေနဲ့ဆရာတွေရဲ့စွမ်းဆောင်ရည်ကိုနှစ်စဉ်အကဲဖြတ်ရမယ်အပြင်ဆရာများကသတ်မှတ်ချက်နဲ့ကန့်ညီပါကမိမိတာဝန်ထမ်းဆောင်နေတဲ့ပညာရေးအဆင့်အတွင်းမှာပင်ယာတုအဆင့်တိုးမြင့်ရရှိပိုင်ခွင့်သင်ယူညွှန်တဲ့နဲ့ကန့်ညီတဲ့တင်ညာရေးနည်းစနစ်များကိုလွတ်လပ်စွာရွေးချယ်ခွင့်မိမိတို့လုပ်ငန်းစွမ်းဆောင်ရည်မြင့်မားစေရေးအတွက်အဆင့်လေ့လာသင်ယူခွင့်နဲ့တည်ဆဲဥပဒေများနဲ့အညီဖွဲ့စည်းထားတဲ့အသင်းနဲ့အဖွဲ့အစည်းများတွင်ပါဝင်ခွင့်စတဲ့အခွင့်အရေးများရပိုင်ခွင့်ရှိတယ်လို့ပညာရေးဝန်ကြီးဌာနကအဆိုပြုတင်ပြထားပြီးဥပဒေကျမ်းကော်မတီကလည်းသဘောတူလက္ခဏာကိုလည်းတွေ့ရပါတယ်။ဒါအပြင်တင်သွင်းခဲ့တဲ့အခြေခံပညာရေးဥပဒေကျမ်းအခန်းလေးမှာတော့အခြေခံပညာရေးကိုသူငယ်တဲ့ပညာရေးပြီးတဲ့နောက်ပညာသင်နှစ်စုစုပေါင်း12နှစ်ဦးတည်ဆောင်ရွက်ရမည်ဖြစ်ပြီးပထမတန်းမှပြင်ဆင်မတန်းအထိကိုမူလတန်းအဆင့်ပညာရေးစတမရမ်းမှနဝမရမ်းအထိကိုအလဲတန်းအဆင့်ပညာရေးတတမရမ်းမှဒွါရတမတန်းအထိကိုအထက်တန်းအဆင့်ပညာရေးအဖြစ်သတ်မှတ်ကြောင်းပညာရေးဝန်ကြီးဌာနရဲ့တင်ပြချက်ကိုဥပဒေချက်ကော်မတီကလည်းသဘောတူထားတယ်လို့သိရပါဗျ။